ဟုတ်ကဲ့ပါညီမနာမည်သင်းသိန်းထွန်းပါညီမဒီအခုလက်ရှိအမှုပညာလုပ်နေရပုံလို့ပေါ့နော်အဲဂျွိုင်းဖြစ်တဲ့အကြောင်းကတော့ဒီလိုပါညီမဒီ Forever Star ဒီပြုဆောင်ပြိုင်ပွဲမှာဒီမမေဖြူကမိတ်ကက်လိမ့်ပေးရတယ်ပေါ့နော်မိတ်ကက်လိမ့်ပေးရတော့မမေဖြူနဲ့အမှစပြီးတည်တာအဲညီမကအမြဲတမ်းပြင်လို့ရှိရင်ကိုပြင်ရမယ်သူရွေးလို့ရတယ်လေရွေးလို့ရလို့ရှိရင်မမေဖြူနဲ့ပဲအမြဲပြင်တယ်ဆိုတော့အမားနဲ့ပြင်တော့စိတ်တိုင်းကြရတယ်အဲ့တော့အားနဲ့ပဲဂျွိုင်းဖြစ်သွားတယ်ဂျွိုင်းဖြစ်သွားတော့ခင်သွားတာပေါ့နော်အမှခင်ပြီးတော့မှအမတင်းနှဖွင့်မယ်ဘာညာဆိုအမရေတင်းနှဖွင့်မှာလာသမီးတက်ချင်တယ်ဘာညာလဲအားနဲ့ပြီးတော့အမတင်းနှဖွင့်တာနဲ့အအောင်ဆုံးအဲ့ bench မှာနေမတက်တာပေါ့နော်ဆက်စားကြရတော့ဒီလိုပါ make up ကလုံးဝမပြင်းတက်တာလုံးဝမပြင်းတက်တာဟိုဘလို့လိမ့်လို့လဲရမယ်လည်းမသိဘူးနောက်တစ်ခါဟိုတိတ်တိတ်ကြချာလဲအတော့မပြုတ်တက်သေးဘူးဘယ်ဟာမှာဘယ်ဟာကဘာလို့လုံးနေတော့ပို့လှမယ်ဆိုတဲ့ဟာလည်းမရှိသေးဘူးပေါ့နော်အဲ့လို့ဆိုအမေကလည်းအားပေးရပါဟဲ့တက်ပါလားနေမိကလည်းမပြင်းတက်ဘူးဆိုတော့အော် okay ဘောတက်ကြည့်မယ်ဟိုစိတ်ကတော့အရင်ကတည်းကပါတယ်ကွာမပြင်းတက်ပြီမှလည်းအမြဲပြင်းတယ်မပြင်းတက်ပြီမှလည်းပြင်းတယ်အဲ့လိုမျိုးမျက်ခုံးမွေးကြီးလေးတောက်ကြီးလှုပ်လိုက်တာတွေပေါ့သိရမလားမပြင်းတက်ပြီမှလည်းဘဝသနာပါတယ်အားနဲ့မမီဖြူကလည်းဖွင့်နေဆိုတော့ okay ဟိုတခြားသူဆိုတော့တက်ဖြစ်ကျင်မတက်ဖြစ်လိမ့်မယ်မမီဖြူနဲ့အရင်လည်းခင်နေပြီးတော့အမလားပြောလို့ရှိရင်ဒါဟိုတငယ်ချင်းလုံးလည်းဖြစ်နေပြီလေနော်ဟိုအမလိုခင်မိမယ်အမနဲ့ကအမြဲ friendly ဆိုတော့အားနဲ့ပဲတက်ဖြစ်သွားတာဟိုမေးမိတ်ကကတော့ဒါတက်ကတော့အဆင်ပြေတယ်ဟုတ်ဟုတ်ကဲ့ဟွာပေါ့ညီမ2019တော့ကဒီ MD4 ပြုတ်လုပ်တဲ့ဒီ Forever Star တိ ਉ ဆောင်ပြောင်းမှာ Top 4ပေါ့နော် Mainly Top 4ပေါ့အဲ့ဒီကနေပြီးသွားတော့ညီမဒီတိ ਉ ဆောင်လောကတည်းကနေဟာပေါ့ခဏနားလိုက်တယ်နားပြီးသွားတော့ထပ်ပြီးတော့ဒီဇက်ကားတွေမပြန်လုပ်တယ်လုပ်ပြီးသွားတော့အခုဆိုရင်တော့ညီမဒီចောင်းကလည်းဒီ Driving Major ယူထားဆိုတော့ Driving နဲ့ပတ်သက်တဲ့ဟာတွေလေ့လာတယ် Driving နဲ့ပတ်သက်တဲ့ဟာတွေလေ့လာပြီးတော့အခုဟိုရုံတကားကြီးတွေမှာ Production တွေနဲ့ပါပြီးလုပ်ဖြစ်နေပါတယ်ဟုတ်ဟွာပေါ့ညီမနိုင်ငံမှာ Mainly Director ရန်နေသေးရယ်ပေါ့နော်ရန်နေသေးရယ်ဆိုတော့ကိုကိုရန်ကလည်းဒါဖြစ်ချင်တယ်ဆိုတော့အဲ့ဒါနဲ့ပဲအော်โอเคငါခုစစချင်းကတော့တရုတ်ဆောင်နဲ့ဝင်လာဆိုတော့တရုတ်ဆောင်ကိုပဲပို့အာငါတရုတ်ဆောင်လို့ချင်တာတည်ရမအဲ့လိုမျိုးဆိုတော့ဒါပေမဲ့ကျောင်းတက်တဲ့ခါကျ Driving Major ယူလိုက်တဲ့ခါကျတော့အော်ငါဒီဟာကိုလည်းသင်ရတော့မယ်ဆိုတဲ့အချိန်မှာတကယ်ကြီးကိုအားစိုက်ထုတ်ပြီးတကယ်ကြီးကျူးစားတင်ကြော်လဲအရင်စိတ်ဝင်စားဖို့ကောင်းတယ်အရင်စိတ်ဝင်စားဖို့ကောင်းတော့โอเคဒါဆိုလည်းငါဖြစ်မြအောင်လုပ်မယ်ဆိုတဲ့စိတ်နဲ့ပဲအခုတော့အဲ့လိုမျိုး Photography ပိုင်းနေလေ့လာတယ်ပြီးတော့ဒီရုပ်ရှင်တွေများများကြည့်ဖြစ်တယ်ပေါ့နော်ဟုတ်အခု color ကတော့ဘာမှလုပ်လို့မရတဲ့အချိန်မှာဆိုလို့ရှင်တော့ညီမတို့ language လေ့လာတယ် language လေ့လာတယ်ပြီးသွားလို့ရှင်တော့ဒီ coconut တပ်ပုံတွေထွက်ရိုက်တယ်အခုနောက်ပိုင်းဆိုရင် coconut တပ်ပုံထည့်ရတယ်အရင်တော့ကိုကတပ်ပုံရိုက်ခံတာခုတော့လည်းမဟုတ်တော့ coconut တပ်ပုံတွေထွက်ရိုက်တယ်နောက်တစ်ခါဒီ youtube ကြီးကြည့်ရယ်သင်တန်းကတော့ညီမတို့အခုချိန်မှာဟိုအပြင်မှာတော့မတက်သေးဘူးပေါ့နော်ဆိုတော့ယောဂာလည်းရှိနေရောအဲ့တော့zone ကနေပဲလေ့လာဖြစ်တယ်ဒီ language ဆိုလည်း zone ကနေလေ့လာဖြစ်တယ်ဒီ driving နဲ့ပတ်သက်တဲ့ဟာကြတော့ coconut လက်တွေလေးလောက်ကြည့်ရပေါ့အပြင်မှာဟိုဒါရောသင်တန်းတက်တာတော့မဟုတ်ဘူးပေါ့နော်ဆိုတော့ကျောင်းကလည်းခွာနားထားရတယ်လေကျောင်းကလည်းနားထားရတဲ့ခါကြတော့ practical လည်းဘာမှစဉ်းစရာမရှိဘူးမရှိရဲ့ခါကြတော့ကိုဘတာကိုအိမ်မှာ camera တစ်လုံးနဲ့ကဲငါဒီနေ့တော့ဘယ်လိုပုံစံမျိုးလေးရိုက်မလဲဆိုရထွက်ရိုက်အဲ့တော့ထွက်ရရပါလို့ရှင်အပြင်ကမှအမေနဲ့အမေကတော့ပြင်းပါတယ်လေအမေနဲ့ထွက်ရရပါလို့ရှင်အကိုဘတက်ကိုပဲဒီကတော့ training လုပ်နေတဲ့ပုံစံမျိုးပါပဲဟုတ်စီဇန်တားရဲ့ plan တွေကတော့အများကြီးပဲရှိတယ်အဲဒီလိုမျိုးကာလာကြီးမှဆိုတော့လေဟိုမလုံနိုင်တာပဲရှိတာပေါ့နော်ဒါကိုတောက်တဲ့ဖြစ်နေရလည်းမဟုတ်ဘူးဒီအမှုပညာလောကအကုန်လုံးဖြစ်နေရဆိုတော့လေအခုချိန်မှာတော့ပြန်ပြီးတော့နိုင်ငံရေးဘာကြီးကောင်းသွားပြီဒီရောဂါကဆွေးကြီးလည်းမရှိတော့ဘူးဆိုတော့ညီမအနေနဲ့ဒီအဒီ production လေးမှာထပ်ပြီးတော့ဒီအဓိကတော့ဟိုအဲ့ဒီမှာပဲတခြားလေးလာမှာရုံနေကားကြီးဒီမှာညီမ production ဘိုင်းနေမှာပို့ပြီးတော့တခြားလေးလေးလာရင်းနဲ့ကိုတကယ်လို့ရပြီအဆင်ပြေတော့ပြီကိုလည်းနည်းနည်းလေးလှုပ်ရှင်ဟိုကိုကိုယုံကြည်မှုရှိလာပြီငါတာနဲ့ပတ်သက်လို့ okay ငါတာလှုပ်လို့ရှင်အဆင်ပြေတော့မယ်ကဲထွက်ရိုက်ကြည့်မယ်ကွာဆိုရအဲ့လိုစိတ်ကိုချနိုင်ပြီဆိုလို့ရှင်တော့အဲကိုရန်ရိုက်မှာပေါ့နော်ဒီ forever set ပြီးသွားတော့ညီမအနေနဲ့ခဏပေါ့နော်နားလိုက်တယ်နားလိုက်ပြီးသွားတော့အဓိကတော့အချိန်ပြန်ယူတာပေါ့နော်အဲခဏနားပြီးအချိန်ပြန်ယူတယ်ယူသွားတဲ့ခါကျညီမထပ်ပုံလေးရိုက်တယ်နောက်တစ်ခါ commercial ရိုက်တယ် commercial ရိုက်ပါလို့ရှင်ညီမတို့ပွဲလေးတိုက်ဖြစ်တယ်ပွဲလေးတိုက်ဖြစ်တယ်နောက်တစ်ခါအဲ့ဒီကနေပြီးတော့ဒီလေးလာတဲ့ပိုင်းမရောက်သွားတာပဲအခုချိန်မှာကိုကလေးလာနေစဲဆိုတော့လေဟိုတိတ်ပြောဘယ်သူမှတိတ်မသိသေးဘူးပေါ့နော်ဒီမြန်မာနိုင်ငံနဲ့ကပေါ့နော်ဟိုကို2 and 0တို့ပါတို့ပဲဒီထက်ကြည့်ပြီးတော့သူတို့လုပ်တဲ့ဟာလေးအခုညီမတို့ဒီနောက်ပိုင်းလူငယ်လေးတွေကိုပဲကြည့်ပြီးတော့လေးလာဖြစ်နေပါတယ်ဟုတ်ညီမမှာဝါသနာဒီအနုပညာနဲ့ပတ်သက်တဲ့ဟာပဲရှိရယ်ညီမတို့ဒီအနုပညာနဲ့ပတ်သက်လို့ရှိရင်ဘာပဲလာလာညီမအကုန်လုံးလှုပ်ချင်တယ်ဟိုပေါ့မတက်ရင်တောင်မှကိုစူးစမ်းကြည့်ချင်တယ်အဲ့လိုပုံစံမျိုးရှိရယ်ဆိုတော့ညီမအနေနဲ့ကဒါတော့အကုန်လုံးစိတ်တက်ကြကြနေကြမှာပဲညီမကိုယ်တိုင်လည်းပါဝင်မယ်စိတ်တက်ကြနေရဲ့ဒီတော်တော်ကြီးနယ်လန်ထူလိုက်ရတယ်ကိုယ်တိုင်တော့မှလေတော်တော်ကြီးနယ်လန်ထူလိုက်ရတယ်ဆိုတော့အိတ်လိုက်စားလေးတောက်လိုက်ချီရစားရတော့ okay ဟိုတပတ်လောက်ကအဆင်ပြေလာပြီမှာကြာလာတဲ့ခါမှာအဆင်မပြေတော့စိတ်ကအရင် depress ဖြစ်လာတဲ့ခါကျတော့ okay ငါဘာလုပ်တင်လဲစဉ်းစားတော့ okay ငါအခု director နဲ့ပတ်သက်တဲ့ဟာမျိုးကြီးလေ့လာမယ်ငါ
ဖြစ်ချင်တယ်ဆိုတော့အဲ့ဒါနေပတ်သက်ပြီးလေ့လာတယ်အခုချိန်မှာကောင်းလာစိတ်တွေထွေပြားနေမှာပဲကိုဘာလုံးလို့လောက်ရမယ်ကိုမသိတာအဓိကကိုဘာလုံးလို့လောက်ရမယ်ကိုမသိတာဆိုတော့ဒါမျိုးကဖြစ်တတ်တယ်အဓိကကိုကိုအချိန်ရင်ပေးလိုက်ကိုနည်းနည်းလေးအစဉ်ပြေးပြီးဆိုလို့ရှိရင်ကိုဘာလုံးချင်လဲအဲ့ဒါမျိုး list လေးရေးထားအဲ့ထဲမှာကိုဘာဟောဘယ်ဟောပို့ပြီးဝါသနာပါလဲညီမဆိုလို့ပဲလုပ်တယ်အဲ့လိုစိတ်ချက်ကရဲကြတယ်ဘာကဘာဆက်လို့လောက်ရမှာမသိလမ်းပြောင်းနေပြီဆိုချင်မှာညီမခင်ကဘာဖြစ်ချင်လဲငါဘာဖြစ်ချင်လဲဒါပေမဲ့အဓိကညီမကသိတယ်ဒီအမှုပညာနဲ့ပတ်သက်တဲ့ဟာပဲညီမလုပ်မှာညီမတန်တားစိတ်ဝင်စားလို့ဆိုတော့အာနဲ့အမှုပညာနဲ့ပတ်သက်တဲ့ဟာငါဘာလို့ချင်လဲရေးချပါအဲ့ထဲမှာကိုရဲ့အသင့်တော်ဆုံးနဲ့ကိုရန်ဝါသနာပါတဲ့အလုပ်ကိုလုပ်ဖြစ်တာပေါ့နော်နော်ပြညာမျိုးရေးမရှိညီမကပထမဆုံးပဲလုပ်တာဟုတ်အော်ညီမကတော့ကိုထူပိုင်စော်ကိုကြိုက်တယ်အမခရစ်စတီနာခီကိုကြိုက်တယ်နောက်ကိုနိုင်ကြီးပေါ့နော်ကိုနိုင်ကြီးကိုကြိုက်တယ်ဒါတော့ပဲဖြစ်အောင်လုပ်မှာပါ second plan နေပါရောမရှိဘူးနောက်မှာပေါ့အေးစိပါကိုကဒါတော့ပဲဖြစ်အောင်လုပ်မယ်ဟုတ်stage မှာတော့အမှတ်တရတွေကအားလုံးပဲပေါ့နော်ဒါပေမဲ့ကိုဝင်လာရခဲ့တဲ့ဟာတော့အမှတ်ပူရတာပေါ့နော်ဆိုတော့အဲ့ဒါလွဲခဲ့တာဟိုလွဲပြီးရတာဖြစ်သွားတာဆိုတော့အဲ့တုန်းကဒီ dancing challenge ပေါ့နော် dancing challenge မှာဥရွှေရုံနဲ့ဒုံမကရတယ်ကရတဲ့ခါမှာနှစ်ယောက်သားက okay ဒီ rehearsal ကအဆင်ပြေတယ်အဆင်ပြေရောဆိုတော့เออโอเคงั้นแล้วสอไฟเนี่ยมาเซ็นปี่บีဆိုပြီးတော့နောက်တာအစင်နဲ့ပြည်ပြီဆိုပြီးတော့ပြီးတော့ဒီဒိုင်နီရှေ့မှာဂျက်ရှေ့မှာတခါလေး live ဆိုတော့အဲတော်တယ်လို့လို့လေးကတကယ်တည်းပစိုးကျွတ်ရမယ့်အချိန်မှာမကျွတ်ပဲနဲ့အဲ့လိုမျိုးတလွဲဖြစ်ကုန်တာဟာကိုကိုနဲ့လည်း तू ပစိုးမကျွတ်တယ်မှာဘလို့ဆွေးရွှေ့လာလဲမရဟာဒုက္ခပဲငါတို့တော့တွားပြီပေါ့အဲ့ချိန်မှာအဲ့လိုရှောက်လုတ်လိုက်တာနောက်ဆုံးကားခွက်တီးပါမိပါအတိတ်ကအဲ့ဒါပဲအဲ့လိုပစိုးမကျွတ်တဲ့ဟာတခုခေါင်းထဲကရောက်သွားတဲ့ခါကျတော့ကားခွက်တီးအကုန်မိသွားတာမိသွားတဲ့ခါမှာဟဲ तू လည်း तू လည်းကားရှင်အဲ့ကတော့ကတ်ချင်တာကမယ်ဆိုပြီးတော့အမကာရင်းနဲ့ပြေးပြေးတော့ဝင်းနဲ့ကြင်ကြမယ်လဲဆိုတော့ကိုလဲဆိုဟဲ့ဘာလဲဗောကိုတလောက်တလွဲရေလုတ်ခဲ့ဟောအနောက်မှာတင်လို့ဟဲ့ငါတလွဲရေလုတ်ခဲ့ပြီအစ်မပြေဘူးအာဘလို့ဖြစ်တယ်ညာဆိုညီးနေပြေးတော့ဝင်းနာလဲကိုလဲဆိုဟဲ့အဲဘာလဲဗောအဲ့တော့တကယ်ကြီးရပါတယ်ဟုတ်အတားကအဲ့တော်တော်စောပါတည်ရညီမတို့ဟုတ်ဘို့ဆိုကြာတော့ပြီ top 5 top 5တော့ဖြစ်လိမ့်မယ်အမမဟုတ်မဟုတ် top 6တော့ဖြစ်လိမ့်မယ်တော်တော်သူကဒီsinging challenge တွေပါလေကနောက်မှပြန်လာဆိုတော့ဟုတ်အဲ့ဒါအရေးဆုံးအဲ့လိုမျိုးတော့မရှိပါတော့ညီမကတော့ဒီတရုတ်ဆောင်နဲ့ပတ်သက်လို့ရှိရင်တော့အကုန်လုံးညီမအတူယူတယ်ဒီကောင်းတာလေးတွေရောပေါ့နော်ဟိုသူတို့ဒီအသက်ချက်လေးတွေရောညီမဒါညီမပြည့်ပြည့်ပြောင်းလဲလို့ရမယ့်အရာလေးတွေကိုဆိုရင်တော့ညီမအကုန်အတူယူတယ်ဟိုဘသူဘသူရဲ့မှာတော့အဲ့လိုမျိုးကြီးပုံကိုယ်ဆွဲမျိုးတော့မရှိဘူးပေါ့နော်အခုဒီကာလမှာဒီကာလစိတ်ဓာတ်မကြက်ချပါနဲ့အလုံးမဲ့ကျမကြီးကြီးစိုက်ကြပါအဲဒီကစိတ်ဓာတ်လေးကိုပဲအရင်ဆုံးဟိုစိတ်တကြနေပြီဆိုတော့အဲ့လိုမျိုးတော့မရှိရှိစိတ်တော့ပြန်ဆွဲတင်လိုက်ဒီလားဟိုစိတ်တလုံးဝမကြနဲ့ဒီကအဲ့ဒါပြောချင်တယ်ကိုဒီကဒီလိုစိတ်တကြနေပြီဆိုလို့ရှိရင်သချင်းနာထောင်ရွှေရှင်လေးကြီးအဲကိုဘာလေးလှုပ်ချင်လဲဟိုကွာအဲ့လိုကိုတမစစိုးဟိုအပင်မဆိုင်ဘူးအပင်မဆိုင်ဘူးခက်ကြမရှင်ဆန်းတစ်ခုခုဆန်းပြီးလှုပ်ကြည့်ရမျိုးပေါ့နော်အဲအာယုံကိုဟုတ်တယ်အာယုံတစ်ခုကိုပြောင်းလိုက်တော့အဲတချိန်လုံးထိုင်ပြီးစိတ်ညစ်နေလို့မရဘူးလေနော်အဲ့တော့စိတ်ညစ်လို့ရှိရင်ရုပ်ပြက်မယ်ရုပ်တော့အပြက်မခံနဲ့အဲ့တော့ကိုတခခုမလုပ်ကြည့်ဘူးတဲ့ຢာရီဆိုဆန်းလုပ်ကြည့်ပါအဲ့ဒါမျိုးအပီးရဲ့နောက်တစ်ခါတော့ဒီ language တွေအတင်ကြည့်အဲ့ဆိုအဲ့ဒါလေးကပို့ပြီးတော့ထောက်ကိုဖြစ်တယ်အဲအဓိကစိတ်တက်မကြနဲ့ကျမကြီးစိုက်ကြပါအလုံးကိုတန်းစုံအပီးကြပါလို့ပြောချင်ပါတယ်ဟုတ်